စစ်အာဏာရှင်ကြောင့်ဆိုးဝါးစွာခံစားခဲ့ကြရတဲ့ရခိုင်တိုင်းရင်းသားများနဲ့ရိုဟင်ဂျာများနဲ့ထပ်တူခံစားရပါတယ်။အဲ့ဒီလိုအဖြစ်ဆိုးမျိုးနောက်ဘတော့မှမကြုံတွေ့ရစေဖို့အာဏာရှင်စနစ်အမြင့်ပြတ်ရေးပြည်သူတရက်လုံးကကြိုးစားနေကြပါပြီ။နိုင်ငံမင်္ဂလာပါသွေးချင်းညီနောင်များနဲ့ပြည်သူများခင်ဗျာကျွန်တော်ဒေါက်တာဝင်းမြတ်အေးပါပြီးခဲ့တဲ့ဒီမိုကရေစီအစိုးရပြည်သူ့အစိုးရလက်ထက်မှာကျွန်တော်တာဝန်ထမ်းဆောင်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီကာလဟာစစ်မှန်တဲ့ဒီမိုကရေစီမရခင်ကာလလို့ပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့ပြည်သူအတွက်ယာနှုံးပြည့်ဆောင်ရွက်ခွင့်မရခဲ့တဲ့ကာလဖြစ်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေကြောင့်ပြည်သူများဒုက္ခခံစားရမှုများရှိနေစေဖြစ်ပါတယ်ကျွန်တော်တို့ပြည်သူ့အစိုးရဟာပြည်သူတွေကိုမထိခိုက်စေဘဲအမျိုးသားရင်ကြားစေရေးမူဝါဒကိုဒီဇိုင်းမှကျင့်သုံးခဲ့ပြီးစစ်အာဏာရှင်စနစ်အောက်ကလွတ်မြောက်ဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့ရင်ကြားစေရေးမူစစ်အာဏာရှင်ကအလေးမထားခဲ့ပါဘူး။အာဏာရလိုမှုတစ်ခုတည်းနဲ့မလိုအပ်ဘဲအာဏာသိမ်းမှုကိုကျူးလွန်ခဲ့ပါတယ်။စစ်အာဏာရှင်စနစ်အောက်ကိုပြည်သူများပြန်မရောက်လို့ကြပါဘူး။မခံရနိုင်တဲ့ပြည်သူတွေရဲ့ငြိမ်းချမ်းစွာဆန္ဒပြမှုကိုလည်းရက်စက်ကြမ်းကြုတ်စွာတုံ့ပြန်နှိမ်နင်းတပ်ဖြတ်ဆဲဖြစ်ပါတယ်။ကျွန်တော်တို့ပြည်သူ့အစိုးရဟာပြည်သူတွေကိုကြည့်ရပါမယ်အခုခါပြည်သူများထိခိုက်မှုအလွန်များနေပါပြီဒါကြောင့်ပြည်သူအတွက်ယာနှုံးပြည့်တာဝန်ယူနိုင်တဲ့ပြည်သူ့အစိုးရအစ်စ်ဖြစ်ဖို့အစွမ်းကုန်ကြိုးစားနေပါခိုင်မာစွာဆုံးဖြတ်ချက်ချပြီးဖြစ်တဲ့ Federal Democracy ပြည်ထောင်စုပေါ်ထွန်းလာပါတော့မယ်ခေတ်ဆက်ဆက်စစ်အာဏာရှင်စနစ်ကြောင့်အဆုံးမရှိဒုက္ခခံစားကြရတဲ့သွေးချင်းညီနောင်များနဲ့ပြည်သူအပေါင်းရဲ့ဒုက္ခများတားစဉ်မြေဆက်ချုပ်ငြိမ်းတော့မှာဖြစ်ပါတယ်ပြီးခဲ့တဲ့ပြည်သူ့အစိုးရလက်ထက်အချို့သောရှုပ်ထွေးခက်ခဲတဲ့ရခိုင်ရေးကိစ္စတွေမှာစစ်အာဏာရှင်ရဲ့ရိုးသားမှုမရှိတဲ့ဆောင်ရွက်မှုတွေကြားမှာမိမိရဲ့ထမ်းဆောင်ရတဲ့ကဏ္ဍနဲ့ပတ်သက်ပြီးအခက်အခဲများစွာကြုံခဲ့ရပါတယ်။အစွမ်းကုန်ကြိုးစားဆောင်ရွက်ခဲ့ပြီးမြဲထင်နိုင်မပေါက်ခဲ့ပါဘူး။အဲ့ဒီအချိန်ကာလအတွင်းမှာစစ်အာဏာရှင်ကြောင့်ဆိုးဝါးစွာခံစားခဲ့ကြရတဲ့ရခိုင်တိုင်းရင်းသားများနဲ့ရိုဟင်ဂျာများနဲ့ထပ်တူခံစားရပါတယ်။အဲ့ဒီလိုအဖြစ်ဆိုးမျိုးနောက်ဘတော့မှမကြုံတွေ့ရစေဖို့အာဏာရှင်စနစ်အမြင့်ပြတ်ရေးပြည်သူတရက်လုံးကကြိုးစားနေကြပါပြီ။နိုင်ငံတွင်းမိတင်းနေထိုင်ကြတဲ့သွေးချင်းညီနောင်များပြည်သူများအားလုံးငြိမ်းချမ်းစွာတာတူညီမျှခံစားရရှိနိုင်မဲ့ Federal Democracy ပြည်ထောင်စုနိုင်ငံထူထောင်ရေးလက်တွဲမဖြုတ်တမ်းကျွန်တော်တို့အားလုံးညီညွတ်စွာကြိုးပမ်းကြရပါမယ်။ကျွန်တော်တို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနဟာဒုက္ခရောက်တဲ့လူတွေကိုချက်ချင်းကူညီရပါတယ်။ခုလိုစစ်အာဏာရှင်ရဲ့ဆိုးဆိုးဝါးကျူးလွန်မှုအကြမ်းဖက်မှုများကြောင့်ဒုက္ခရောက်နေကြတဲ့ပြည်သူတွေကိုကျွန်တော်တို့ချက်ချင်းမကူညီနိုင်တဲ့အတွက်တောင်းပန်ပါတယ်။အထူးစိတ်မကောင်းဖြစ်ရပါတယ်။အခုစစ်အာဏာရှင်အမြင့်ပြတ်ရေးအသက်ဆုံးကြိုးပမ်းနေကြတဲ့သွေးချင်းညီအကိုပြည်သူများအားလုံးကိုအတက်နိုင်ဆုံးကူညီနေပါပြီအခုအချိန်ဒီခါမှာပြည်သူ့အစိုးရကပြည်သူကိုပုံမှန်နည်းလမ်းနဲ့ကူညီဖို့ခက်ခဲပေမဲ့ကျွန်တော်တို့လက်မလျှော့ပါဘူးမေတ္တာအပြည့်စာနာမှုအပြည့်နဲ့ကူညီရန်နည်းလမ်းအသစ်တွေကိုရှာဖွေဖော်ထုတ်ပြီးပြည်သူအားလုံးနဲ့လက်တွဲကဆက်လက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်အရေးတော်ပုံအောင်ရမည်